ယခုဆက်လက်ပြီးဒီဆိုဖို့အလဲကြတဲ့ဒေသရှင်များကတော့အန်ကိုင်ရာနဲ့ကိုအယ်လုံးဝဖြစ်ပါတယ်မင်္ဂလာပါမင်္ဂလာပါမောင်နှမနှစ်ယောက်လုံးချောချောလှလှတွေတွေ့ရတဲ့ဖျားကျေးဇူးတော်ချီးမွမ်းပါတယ်ဆရာလည်းချောပါတယ်ဒီလိုပဲပြောကြပါတယ်ကျွန်တော်ဒီတဲ့င်းကအဟောင်းပါကျွန်တော်ကြားနေကြပါဖျားသခင်ကျေးဇူးတော်ချီးမွမ်းတယ်လို့ဒီတဲ့ချင်းလေးရဲ့ခေါင်းစဉ်ကထူးခြားပါတယ်စားလို့အတိတ်ပဲရပါတယ်ဒီတဲ့ချင်းလေးနဲ့ပတ်သက်လို့ကျွန်တော်တို့ကြားနာဖို့ကြည့်ရှုနေတဲ့ပရိသတ်ကိုဝေမျှပေးဖို့မေတ္တာရက်ခံပါတယ်။ဟုတ်။အင်းကဲဒီတဲ့ချင်းလေးနဲ့ပေါ့နော်။တမချန်းစာကိုဖတ်ပါမှတ်ပါပြီးတော့ကိုယ်တိုင်လိုက်နာကျင့်သုံးပါလို့ဒီတဲ့ချင်းလေးနဲ့တိုက်တွန်းချင်ပါတယ်။ကျွန်တော်တို့ဒီလောကထဲမှာနေနေတဲ့လူသားတွေအားလုံးနဲ့မှာစိတ်ဓာတ်ကောင်းတဲ့လူတွေရှိသလိုစိတ်ဓာတ်မကောင်းတဲ့လူတွေလည်းရှိတယ်။အဲဒီတိတိတသာထင်ရှားတဲ့လူတွေရှိသလိုကျိုးကလည်းမသိမသာနေနေပဲကိုယ်စီထဲမှာပဲအလိုမျိုးထားထားရတယ်ရှိတာပေါ့နော်ဆိုတော့အဲ့လိုမျိုးမဖြစ်အောင်အတိတ်ပြန်နဲ့ရှင်ပြီးတော့မှကျွန်တော်တို့ရဲ့ဒီတမာကျန်းစာအားလုံးကိုဖတ်ရှုခြင်းအပြင်ကျွန်တော်တို့ဒီလက်တွေ့ဘဝမှာတက်ဆက်ရှင်သန်နေထိုင်ဖို့အတွက်ဒီသချင်းလေးကိုကျွန်တော်တို့ကဆုထားတာဖြစ်ပါတယ်ကျွန်တော်တို့ယုံကြည်သူအားလုံးဟာလူတိုင်းကကျွန်တော်တို့ကိုကြည်နေတယ်ကျွန်တော်တို့ဖတ်ရှုလေ့လာနေတဲ့ကျွန်တော်တို့ယုံကြည်သူများဟာခရစ်တော်ရဲ့စာပဲဖြစ်ပါတယ်ဆိုတာလေးကိုလည်းကျွန်တော်တို့အမှတ်ရကြဖို့ဖြစ်ပါတယ်ကုန်းတော်ချီးမွမ်းနဲ့ကျွန်တော်အတူတူကနားဆင်ကြပါစို့သင်ကြောင့်တည်မီရလေသာမတုံသေးနေပြင်းနေသောသသားလေးများကိုသုံးဆောင်ပါသင်ကြောင့်စိတ်တည်းကလေးဝေးမြူပါတူလေဟေးတန်တန်နဲ့လောက်ရလေးရွှေရှောင်းချင်ပါယူသားရစီတဲ့လေးကိုဝတ်စင်ပါဆွေဆွေမဆွေမထားမတို့တွေပါလူတိုင်းဖတ်တဲ့စာချခြင်းတွေရှောင်ခြင်းပါယုံနဲ့စိတ်တည်းလေးတွေပေးပေးထားဝမ်းမြောက်နေတဲ့လင်းကောင်းလေးကိုဖြန့်ဝေပါတကယ်ပြောရည်နဲ့စာThank you.
ချိုးဆက်လက်ပြီးချီးမွမ်းခြင်းတက်